အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့တက်ကြွပါဒီကနေ့စာပေချစ်သူများကိုကျွန်တော်ဖတ်ပြပေးချင်တာဒီကတော့မူရင်း Act to Rock ရေးသားရေး Beyond Order Taking Go အယောင်သမားကောင်းဆိုဒီမှာဆိုတဲ့နာမည်နဲ့ဆရာဖေမြင့်ဘာသာပြန်ရေးသားပေးထားတဲ့စာစုလေးပဲဖြစ်ပါတယ်ဒါကြောင့်အားလုံးပဲကျွန်တော်နဲ့တူတူလိုက်ပါခန်းစားနားဆင်ပေးကြပါဦးလို့ကျွန်တော်ကတောင်းဆိုချင်ပါတယ်ခင်ဗျာအယောင်သမားကောင်းဆိုဒီမှာတပားသူမျောလင့်ထားသည့်ထက်ကိုကပို၍မင်းမြင့်မမတာဝန်သိစိတ်ရှိထားဖို့လိုသည်ဟင်နရီဝတ်ဘီချာ1989ခုနှစ်ကဖြစ်သည်စူပါမားကတ်ကြီးများရှိပင်လယ်အစားအစာဌာနမန်နေဂျာများ၏နှီးနှောဖလှယ်ပွဲတစ်ခုတွင်ပြောကြားရန်အတွက်ပြောပြချက်တစ်ခုကျွန်တော်ပြင်ဆင်နေသည်ဟောပြောချက်ထဲတွင်ပင်လယ်အစားအစာလုပ်ငန်းနှင့်ဆက်လျင်းသည့်စိတ်ဝင်စားဖွယ်အဖြစ်အပျက်သို့မဟုတ်ဇလန်းကလေးတပုတ်တလေထည့်သွင်းပေးဖို့လိုနေသည်သို့နှင့်ဇလန်းဖန်တီး၍ရမည့်အတွေ့အကြုံများရရှိရန်အတွက်ကျွန်တော်နေအိမ်နှင့်ဤသည့်စားတောက်ကုံအယောင်ဆိုင်တစ်ခုသို့ဈေးဝယ်သူတဦးအသွင်ဖြင့်ကျွန်တော်တွားရောက်စနီးနာရန်ဆုံးဖြတ်ခဲ့သည်ပင်လယ်စားငါးပစုံတွင်ပြထားသည့်အအေးကမ်းမှန်ကောင်တာနာကျွန်တော်ရောက်သွားတော့ဘာအကူအညီပေးရမလဲခင်ဗျာဟုတ်တယောက်ကလမ်းမေးသည်ဒီလူကိုအငိုက်ဖမ်းပြီးပညာဆမ်းမှာပဲဟုတ်တွေးပြီးကျွန်တော်မေးခွန်းတစ်ခုမေးလိုက်သည်ဒီလိုဗျကျွန်တော်ကကျမကြီးကိစ္စတတိထားတဲ့လူတစ်ယောက်ပါတချို့ပင်လယ်စာတွေကကိုလက်စထရောတိတ်များပြီးတချို့တော့လည်းနည်းတယ်လို့ပြောကြတယ်အဲ့ဒါဘယ်ဟာကဘလို့ဆိုတာကျွန်တော်ကိုနည်းနည်းတော့ရှင်းပြပါလားဟုတ်ကဲ့ခင်ဗျာကိုလက်စထရောဆိုတာမှလည်းနှမျိုးရှိတယ်ဆိုတာလူချင်းမင်းသိမလားမပြောတတ်ဘူးခင်ဗျာဟုအစချီကပင်လယ်စာပါရဂူကတိတ်တေးမှုများသောလိုက်ပိုပရိုတိန်းနှင့်တိတ်တေးမှုနည်းသောလိုက်ပိုပရိုတိန်းတို့အကြောင်းကိုကျန်းမာရေးရှုထောင့်မှကြကြနနရှင်းပြလေရာကျွန်တော်မှကျန်းမာရေးကုလို့ဤဒေါက်တာဝဲလ်ဘီနှင့်တွေးနေရလေသလားအောက်မိမိသည်မျောလင့်ထားသည်နိတခြားစီလိုဖြစ်နေတော့လဲကျွန်တော်လက်မလျှော့သေးပဲသူ့ရောင်းကုန်ပစ္စည်းနဲ့ပတ်သက်၍ဒီသူဘလောက်အတိုင်းအတာအထိနက်နက်ရှန်ရှန်တည်တယ်လဲဆက်လက်မေးခွန်းထုတ်ရန်ကြိုးစားသည်ကျွန်တော်ကပင်လယ်စာကိုဖွဲ့ဖွဲ့ရရလေးလှူစားတတ်ချင်တယ်ဗျာနေတော့ဒီ CL ထဲမှာပဲနေရပင်လယ်အစားအစာတွေဒီလောက်ပေါများတဲ့မြို့ဗျာဒါပေမဲ့ကျွန်တော်များများဆဆမလှူစားတတ်ဘူးဗျာတစ်ချက်တော့ရှိတယ်ဗျာကျွန်တော်ကအလုတ်တော်နည်းနည်းများ誒အဲ့တော့ခက်လွယ်လွယ်လှုပ်လို့ကင်လို့ရရဲ့နည်းလေးပဲအကြံပေးစမ်းပါဗျပင်လယ်စာပါရဂူကကောင်တာနောက်ဘက်မှခက်တွတ်တွတ်ထွက်လာပြီးကျွန်တော်အားသူ့နောက်လိုက်ခဲ့ရန်လက်ပြ၍ခေါ်သွားသည်ကုံကြောက်ဆင်များကြားကဖြတ်တန်းကဟင်းခက်အမွေးအကြိုင်တန်းသို့ကျွန်တော်တို့ရောက်သွားသည်သူကဆင်အပေါ်ဆုံးဆင်းမှဘူးတဘူးလှမ်းယူပြီးဒါဂျပန်ကလာတဲ့ဟင်းခက်ဗျသိကောင်းနေဘယ်ပင်လဲစားနဲ့တွဲတုံးတုံးရတယ်ဒါအရင်ဆုံးမှတ်ထားပြဟုတ်ဆိုသည်ထို့နောက်ပင်လဲစားတန်းဘက်ပြန်လျှောက်လာပြီးမန်ကောင်တာထိတ်နားလောက်မှာပဲခဏရက်ခါကျွန်တော်ကိုစိတ်စိတ်ကြည့်ပြီးမေးသည်ဆရာဘာရီအလိုရှိတယ်ဆိုတာသိကြအောင်ကျွန်တော်ပြန်ပြောပြမယ်နော်ဆရာကကျမ်းမာရေးနဲ့ညီညွတ်တဲ့ပင်လဲစားကိုလိုချင်တယ်လို့ပြောရင်ပြီးတော့အချိန်သိပ်မကုန်နဲ့ချက်နှီးပြုံလို့ရတည်ချင်တယ်ဟုတ်တယ်နော်ဟုတ်ပါရဲ့ဗျအဲ့ဒီအတိုင်းပါပဲဟုတ်ဒီမှာဗျဆရာနဲ့တင့်တော်တဲ့စာအုပ်တော့သူကနဗေးစင်မှာစာအုပ်တော့ဆွဲယူကကျွန်တော်မျက်နှာရှိထောင်ပြလိုက်သည်စာအုပ်အမည်က Pacific အနောက်မြောက်ဒေသအတွက်ကျမ်းမာရေးနှင့်ညီညွတ်ပြီးပြင်ဆင်ရလွယ်ကူသောပင်လယ်အစားအစာချက်ပြုတ်နည်းများဟု၍ဖြစ်သည်ဒီစာအုပ်ကိုလန့်လောကြည့်တော့ဟင်းလျာအမီရေကိုတိုင်ကအရသာရှိနေတယ်လို့ပင်ငကူမူလရည်ရွယ်ချက်ဖြစ်သည့်စနီးနာရန်အစီအစဉ်ကိုမိလျော်ကဆယ်မွန်တူနာဟာလီဘတ်စသည့်ပင်လယ်ငါးတွေကမာတွေဂုံးတွေတတိကြီးရှောက်ဝယ်နေမိတော်သည်ငွေရှင်းသည့်ကောင်တာစီဈေးတွန်းလဲနှင့်တွားနေသည့်အချိန်ကြမှာပင်ကိုအဖြစ်ကိုပြန်ရိတ်စားမိတော်သည်ပင်လယ်စာရောင်းသည့်နေရာသို့ကျွန်တော်လာခဲ့ခြင်းသည့်
lakau ni yama, ayang dama i, tu kumpi sini selendo bahu tu dago sesibo. Cuma jasen, hobiyo yaruin, aku akajku yashi boda pih badi. Sekuro, jono, sewe dama ini show, penleza amyazon wayu di akau apie senjeng dendua kebi. Jono i, penleza paraguga, wedu dangso di ayago cawyang bedi, taman zide tada mahau.为独一开开门的面个，心里皮夹背得到不过苗皮的，不愿亚大西道，本来在很厉害，今朝变身吃表的昂，都故意开的。比艾迪那个社会都今朝啊，都做着三楼嘛，艾迪那一步，而且一巴掌不过的要路看啥样昂，问上木被人给都来皮的，啊个月，苏巴马格面老干妈的，这个初中的不过苗啊。毛公店比较大的，公路上看马苗细密手感，见到送追个伢的不过啊，看马上来，阿米是因电端被眼抓，本来三追一片电塔头，见到谁装来个兵，阿杰郎中当手里面撇把的，那先别个家来抓，阿龙我这是买一只买一个苗，这个呢见到拍片别个家个哟，是要拍面一大，欧老年的龙大。看上某年一大杀猪苗，说来杀我的这个，想他妈讲说的妈说的杀猪那边撇白，那也追嘛嘞？江西那边杀猪那边个十来八百被多阿妈撇得住，阿龙们十十上苗那先被家把红路当说的呢，就当用啤酒那个，第二嘛先拿罐啤酒喝苗，杀起都阿龙们，这嘛学人家把子，就拿完了得过吧。